အားလုံးပဲမင်္ဂလာပါရှင်။ဘဟုတ္တရဝေယရသဆောင်သမိုင်းအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ချန်တွဲမီဒီယာချန်နယ်ရနေပြီးချိန်ရတဲ့ပရိသတ်တယောက်ချက်စီတိုင်းကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီကနေ့မှဆိုရင်လေမြမသမိုင်းမှာမျိုးချက်စာဆိုသူရဲ့ကောင်ညတောင်ကျောင်းလက်ရမ်းမှာငိုခဲ့တဲ့သူအဲရီသူတယောက်အကြောင်းကိုထောက်လှမ်းတင်ဆက်မှာဖြစ်ပါရရှင်။မစားသေးခင်မှာတော့ကျမတို့ရဲ့ Channel Media Channel ကို Subscribe နဲ့အတူခေါင်းလောင်းလေးနှိပ်ပေးဖို့တောင်းဆိုပါရစေ။ Facebook ပရိသတ်တွေဖြစ်မယ်ဆိုရင်လည်း Page ကို Like and Follow လေးနဲ့အားပေးတော့ပါအောင်နော်။ကျေးဇူးပါဒါဆိုရင်တော့စာပါပြီရှင်။တို့ကြောင့်မခံမီဇကာရီးယားမှာပါရမူဇက်ွက်မှာရောင်ပီစူးနဲ့ကလေးတယောက်ကိုပရိသတ်တွေမြင်ဘူးတွေ့ဘူးကြားလိမ့်မယ်လို့ထင်ပါတယ်။အဲရီကလေးကတော့ကျုံဘွားနဲ့တခင်ဘွားကိုကြိုးပမ်းမိသူအလौသမားလေသမားတွေရဲ့တခင်ခစ်ကိုမျှော်မှန်းခဲ့တဲ့သူပြည်တော်စုငင်းချမ်းရေးလွတ်လပ်ရေးရဲ့ခေါင်းကင်ဖခင်ကြီးဖြစ်လာခဲ့တဲ့သူပါပဲ။အဲရီကလေးရဲ့နာမည်ကတော့မောင်လွမ်းမောင်လို့ခေါ်တဲ့ဇာတိမန်ဆရာကြီးတခင်ကိုရောမိုင်းမဲဖြစ်ပါတယ်။တေဝမင်းပါရမူတဲ့ချိန်မှာမောင်လွမ်းမောင်ဟာအသက်ဆယ်နှစ်သာရှိပါသေးတယ်။မန္တလေးနေပြီးတော့ညတောင်ကျောင်းတိုင်းမှာပညာသင်နေတဲ့ချိန်ဖြစ်ပါတယ်။1885ခုနှစ်နိုဝင်ဘာလ29ရက်နေ့မှာထူးခြားလာတဲ့အချင်းရာတစ်ခုကိုမျက်ဝါးထင်ထင်တွေ့မြင်လိုက်ရပါတယ်။အဲဒီအချင်းရာကတော့အင်္ဂလိပ်လက်အောက်သို့အရှင်နှပါလိုက်ပါသွားရတဲ့ပါရမူမြင်ကွင်းသာဖြစ်ပါတယ်။ပါရမူမြင်ကွင်းကြောင့်ပြည်သူတရက်လုံးယူကျုံးမရဖြစ်ခဲ့ရတာကိုတွေ့မြင်ပြီးထိတ်လန့်ပူပန်ကမခံကျင်စေဇာတိမန်စိတ်တွေကမောင်လွမ်းမောင်ရဲ့ယင်းထဲမှာတပွားပွားနဲ့ဖြစ်ပေါ်လာခဲ့ပါတယ်။မောင်လွမ်းမောင်ဟာနောင်တော်ခါတခင်ကိုင်းတခင်ပါတီးလို့ခေါ်တွင်နေဗမာတိုင်းငံလုံးဆိုင်ရာဒုမစီယုံကြီးရဲ့ဥက္ကဋ္ဌနာယကဖြစ်နေလွတ်လပ်ရေးသူရဲကောင်းများစွာကိုမွေးထုတ်ပေးခဲ့ပါတယ်။ထင်ရှားတဲ့ခေါင်းဆောင်တွေဖြစ်တဲ့တခင်အောင်ဆန်းတခင်တန်ထွန်းတခင်ပါတိန်တခင်စုံစတဲ့သူတွေဟာမောင်လွမ်းမောင်ရဲ့တပည့်တွေဖြစ်ကြပါတယ်။ပါရမူချိန်ကနေစပြီးတော့လွတ်လပ်ရေးနေ့အထိတူတီတော်နိုင်ငံရေးခေါင်းဆောင်ကိုပြပါဆိုရင်ညတော်ကြောင်လက်ရမ်းမှာငိုခဲ့ရတဲ့မောင်လွမ်းမောင်ဆိုတဲ့ဗြိတိရှအရန်သူတော်နံပါတ်၁ဇာတိမန်ဆရာကြီးတခင်ကိုတော်မိုင်းကိုပြရပါလိမ့်မယ်ရှင်။အငိုးနဲ့စားတဲ့ဆရာကြီးရဲ့နိုင်ငံရေးမှာတပည့်တခင်အောင်ဆန်းတို့ကိုလှုပ်ကြံခရရတဲ့အခါမှာငိုခဲ့ရပြန်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဆရာသိန်းဖေမြင့်လို့ခေါ်တဲ့တခင်သိန်းဖေက1938ခုနှစ်ကရေးသားထုတ်ဝေသောသူ့ရဲ့တခင်ကိုတော်မိုင်းနာမည်ကဆရာလုံးဤအထုပ်ပတ်ဒီမှာညတော်တိုက်ကြောင်ကြီးတကြောင်မှရှိတဲ့ကပင်းရက်လျှံပေါ်မှာလူချောချောဆဲနေတာအရွယ်တယောက်ထိုင်နေလေတယ်။သူဟာရောင်ပေစိုးလေးကိုချစ်နေအောင်ထုံးရဲ့ရှိပါတယ်။တရုတ်တိုက်ပုံအင်းကြီးတောင်ရှိပစိုးလေးကိုဝတ်ထားတယ်။ထိုကလေးသည်တီဘောမင်းပါသွားသည့်ကိုမြင်လျင်ငိုရှာလျော်တယ်။ One day night လှိုင်းလိုက်လဲလဲနဲ့ပူးနေတော်တယ်။အဖိုးများစွာထိုက်တန်သောအရာလေးတစ်ခုပျောက်သွားတယ်ဆိုတာထင်ရှားလွန်လာပါတယ်။အဲရီတငယ်ဟာအသက်ငယ်သေးတော်လေ ငါတို့တမျိုးလုံးလူမျိုးသားကြုံဖြစ်ပြီးဒလိုတိတာမချိမဆန့်ဖြစ်နေလေ။နောက်ဘုရင်ဟာဂေါဝန်စိတ်ကိုစင်းတဲ့အခါကြောင်ဦးဖျားတို့အဲရီတငယ်သွားလေ။ဖျားကိုရိုသေစွာကတော့ပြီးတော့တပည့်တော်ကကဘာပြက်ခံနေမှလူဖြစ်ရပါတယ်။ယခုတပည့်တော်တို့လူမျိုးတည်ကြုံဖြစ်ခဲ့ပါပြီ။နောက်ဖြစ်လျာဘဝ၌ဖျားတပည့်တော်သည်ကြုံလူမျိုး၌မဖြစ်ပြစေနဲ့ဖျား။ကြလို့ဆိုတောင်းခဲ့လေတယ်လို့ဆိုခဲ့ပါရဲ့ရှင်။ဆရာကြီးတခင်ကိုတော်မိုင်းဟာဆိုရင်တော့1885ခုနှစ်မလ23ရက်နေ့မှာမွေးဖွားခဲ့ပြီး1964ခုနှစ်ဇူလိုင်လ23ရက်နေ့မှာကွယ်လွန်ခဲ့တာဖြစ်ပါတယ်။ဆရာကြီးကဒီကနေ့တိုင်တတနှမျောလွမ်းဆွနေမိတယ်မှာအမှန်ပဲဖြစ်ပါတယ်။ဒီကနေ့တင်ဆက်ခဲ့တာကတော့ဇာတိမန်ဆရာကြီးတခင်ကိုတော်မိုင်းရဲ့အကြောင်းပဲဖြစ်ပါတယ်။နောက်တစ်ခေါက်တွေမှာဆိုရင်လေတခြားဆိုင်ဝင်စားပွဲအကြောင်းအရာတွေကိုကျမတို့ရဲ့ Channel Media Channel ရနေထောက်ရတင်ဆက်ပြီးမှဖြစ်တဲ့အတွက်ကျမတို့ရဲ့ Channel ကိုအလဲလာခဲ့ကြပါအောင်လို့ဖိတ်ခေါ်ပါရစေ။ Check in ပေးတဲ့တယောက်ချင်းစီတောင်းလေးကျေးဇူးတင်ပါတယ်ရှင်။ပြန်လည်ဆုံတွေ့ကြမယ်နော်။